ဒါလေးကတော့ပေါ်ဝါအတွက်ဆွဲထားတဲ့ပန်းကနုတ်လေးပေါ့နော်ဒီပေါ်မှာဒါ sequin ထိုးမှာပေါ့ဒီလိုလေးပေါ့နော်ဒီထဲမှာပေါ့ကိုလိုချင်တဲ့နောက်ထပ်ပန်းအပွင့်ကနုတ်လေးဒီအများကြီးတဲ့ဒါဆက်ပြီးတော့ခြေလို့ရသေးရဲ့ပေါ့ဒါကကြတော့အရင်ကြီးအဆက်ကြီးမဟုတ်ဘဲနဲ့အနေတော့အကျဲလေးတွေပေါ့နော်ဒီပန်းကြတော့ဒါရိုးရှင်းလေးနဲ့ဒါတအားကြီးလဲချိဟုတ်ဒီဇိုင်းမရှုပ်ဘူးပေါ့နော်ဒါအရန်ကိုမှဒါရိုးရှင်းလေးနဲ့ဖြစ်မဲ့ဒီဇိုင်းလေးကိုဆွဲထားတာပါဒါလေးပေါ့နော်ဒီလိုမျိုးလေးဒီလိုလေးဒါနောက်ထပ်လဲဒါဂျားပြက်ဒီမှာဆိုလဲဒါအများကြီးထည့်လို့ရသေးတယ်ဒါထပ်မထည့်တော့ဘူးပေါ့ဒါရိုးရှင်းလေးကိုပဲကြိုက်တယ်ဆိုလို့ဒီလိုမျိုးလေးပေါ်ဝါဒီဇိုင်းကိုဆွဲထားပြတာပါရှင်ဒီဆွဲထားတဲ့ပုံမှာကိုလိုချင်တဲ့စီကွေကိုလိုချင်တဲ့ပုံစံကိုလိုချင်တဲ့အယောင်